ရှင်ဒီနေ့ရှင်မိုးတော့ပေါ့နော်တငယ်ချင်းတွေရောဖော်ရအများကြီးနဲ့ပေါ့နော်ရွှေဆိုင်ရာကိုဖျားဘူးတော့ပါရဲ့ရှင်လူတွေလည်းအများကြီးပါပြောစရာကောင်းပါရဲ့ရှင်ဖော်ရပြပြပပမော်တော်ကနေရဲ့ဖော်ရပြပြပပမော်တော်ကနေရဲ့လက်ခေသူကိုလုံးခေါ်မေမောင်ရဲ့ကိုလက်ကလေးဝါကောင်းစီလေးနဲ့တမျိုးလာလို့ခံရတယ်အသက်မကြီးလို့မောင်ရဲ့ထွေရပရိလေးဆွေးဖို့ရွှေဆိုင်ရန်ကိုအယောင်သွားဝဲဆွေးဖို့ရွှေဆိုင်ရန်